ကဲအားလုံးပဲမင်္ဂလာပါ။အဲကျွန်တော်ဒီနေ့တော့ဘာသွားကြည့်မလဲဆိုတော့ကျွန်တော်တို့ဒါလူချင်းမင်းတို့ကိုကျွန်တော်ဒီ special မမတွေနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါလေ။ကျွန်တော်အဲ့ဒါတော့ဒီရှမ်းနဲ့ရှမ်းလေးအဲရှမ်းမလေးလေးကိုကျွန်တော်ပြောတာနဲ့လေတော်တော်များများကဘယ်လိုဖြစ်တယ်ဆိုတော့ရှမ်းမတွေအသားဖြူတယ်ဗျာ။သိတယ်မလား။လုံးဝအသားရဲ့ကြည့်တော့ရှင်းသိတယ်မလား။လုံးဝ 4K resolution ထွက်တယ်ဆိုတော့တော်တော်ပြောဒါတော်တော်များများသိကြပါလေ။ရှမ်းဒီရှမ်းတယုံမတွေဆိုတော်တော်လေးမိုက်လေ။သိတယ်မလား။ချောတယ်လေ။ဟိုချောတယ်ပြောတာနော်။ဒီမိုက်တယ်ဆိုတာလူငယ်စကားပြောတာဟိုလိုမျိုးပြောတာမဟုတ်တော့။ဒါဒီနေ့အဲရှမ်းမတွေတဲကိုမှကျွန်တော်ဒါရှမ်းမဲကြီးတွေပေါ့နော်ရှမ်းမဲကြီးတွေပေါ့နော်ကျွန်တော်ဒီရှမ်းမဲကြီးတွေကိုရှမ်းမဲကြီးတွေမမြင်ဘူးမလားဟမ်ရှမ်းမဲကြီးတွေလေရှမ်းဆိုရင်ဖြူတယ်ပဲသိတာရှမ်းမဲကြီးကိုမမြင်ဘူးမလားအေးမမြင်ဘူးလိုက်ကြည့်ကျွန်တော်ဒီနေ့ရှမ်းမဲကြီးတွေပြအောင်ရှမ်းမဲကြီးတွေโอเคကျွန်တော်ရှမ်းမဲကြီးမကြည့်ခင်မှာရှမ်းမဲကြီးတွေမကြည့်ခင်မှာကျွန်တော်ဒါဒီ multi level marketing ပါเนาะအဲဒီ MLM တော်တော်များများသိမယ်ထင်ပါတယ်ကိုစင်စီတို့လीအဲတော်တော်လေးပွဲကြရက်ပေါ့เนาะတို့ကြပါပြီဒါပေမဲ့အဲ့ဒီ video ပဲဒါ DVV မှာတင်ထားတာလीဒါကြပါပြီဒီ video ကိုကြားတဲ့အဲဒါဒီ page ကပါเนาะဒါမင်းတို့မသိခင်သိမသိခင်ကြည်ဝါတဲ့ ਨੇ page ကပြန်ပေါင်းထားတာပါเนาะဒါဒီ page လည်းတော်တော်လေးကွက်ပါတယ်လမ်းကြုံလေးကြောင်ညာပေးခြင်းပါတယ်တော်တော်မိုက်ပါတယ် follow မလုပ်ကသေး follow လုပ်ပါနောက်နောက်မရစီရပါဘူးပွဲရှာတာပေါ့เนาะ multi level marketing ကပြီးွားပါပြီပြီးွားပါပြီတို့ပေမဲ့လဲအဲ့လိုပေါ့ကျွန်တော်ဒီကောင်တာပြန်ပြောနိုင်တဲ့စကေးပေါ့နော်ကောင်တာပြန်ပြောနိုင်တဲ့စကေးအကိုစင်စေလို့ပြောအဲ့လိုမျိုးစကေးကရှိတဲ့လို့လူတိုင်းမှာရှိတဲ့လို့ထင်ပါတော့ဒါဒီ multi level marketing မှာမဟုတ်နော်တခြားသောဘယ်ဟာပဲဖြစ်ပဲပေါ့နော်ဆိုတော့ okay ကျွန်တော်ဒါမြည်သူတူတရားဟိုမှာထိခိုက်လူစိတ်အဲပြန်ပြီးတော့အနာဟောင်းကိုပြန်ဆွလူစိတ်မရှိပါဘူးပြီးခဲ့တဲ့အဲပြောတဲ့ဟာလေးကိုဒီဘက်ကအဲမီးသဘောတရားနေဒုငယ်ဆက်ဆံပြန်ဖောက်ထားတာကိုကျွန်တော်တို့ဒါပြန်ကြည့်တာဖြစ်ပါတယ်ဒီ page ပါ a page you must wait before you die ပလို့စကားတွေတော့ထည့်တယ် 002 တဲ့နော်တင်လာတာပါဆိုတော့ okay let's go MLM ဆိုတော့အရာပါလဲဆိုတော့ကျွန်တော်တို့နောက်ဆုံးပေါ့ဇီဝါကြီးစနစ်တစ်ခုပဲ what တစ်ခုပဲအဲ့တည်းမလို့ကျွန်တော်တို့အငင်းခုန်ရှိနေကြမှာပဲဒါပေမဲ့ကျွန်တော်ဖြစ်စေချင်တာကဒီ MLM နဲ့ပတ်သက်ပြီးလူ3မျိုးရှိတယ်စားသုံးသူရှိတယ်ရောင်းချသူရှိတယ်တိဆောက်သူရှိတယ်အော်အဲ့3ယောက်ကဘယ်နေရာမှာနေမှာလဲဥမာစားသုံးတယ်ပေါ့နော်ဘာလို့ဘာကြောင့်စားသုံးလဲဘိုက်စားလို့ဒီစားသုံးဖို့အတွက်ဒီ product ကဘာတွေလဲဘယ်ကလာလဲသိဖို့သိရမယ်ရှင်သူများပြောရတယ်ယုံတယ်ဆိုတာပြောတဲ့သူမလားယုံတဲ့သူမလားအဲ့ဒါတော့သူတို့ပေါ်မှာပဲမူတည်လေးပဲလို့ကျွန်မထင်တယ်ဒီလိုပဲ network marketing ဆိုတဲ့ဒီ MLM မှာလဲရှိမှာပဲအောင်မြင်တဲ့သူကနည်းနေလိမ့်မယ်ကြာယုံတဲ့သူကများနေလိမ့်မယ်အောင်မြင်ခြင်းအောင်မြင်ခြင်းနဲ့စိတ်မရှိရဘူးအောင်မြင်ခြင်းရင်အောင်မြင်ခြင်းနဲ့စိတ်မရှိရဘူးဆရာ David လား credit ဆရာ credit เนาะဆရာနည်းနေလိမ့်မယ်ကြာယုံတဲ့သူကများနေလိမ့်မယ်အောင်မြင်ခြင်းအောင်မြင်တဲ့လမ်းကိုလိုက်အောင်မြင်သူတွေလုတဲ့အတိုင်း straight လိုက်ဒါပဲဒါပါပဲဟိုင်းပြောနေအမလန်ဆိုတော့နောက်ဆုံးမစည်းဝါးရေးလို့ပြောတဲ့လူကနံပါတ်1ကသူ့ကိုယ်တိုင်တော်တော်လေးညံ့လို့မလေလာလို့ဒါမှမဟုတ်နံပါတ်2ကသူတိတိနဲ့လိမ့်နေတာဒါဆိုအမလန်ဆိုတော့နှစ်ပေါင်း60ကျော်သွားပြီအဲ့နှစ်ပေါင်း60ကျော်သွားတဲ့အချိန်မှာဒါကြီးကိုနောက်ဆုံးမစည်းဝါးရေးဆိုတော့ရည်ကြာကြီးပေါ့ဗျာဟုတ်ပါဦးငခိုရေကမိုက်ပြီးသားဗျာတိရမလားအဲဒီဘက်ကလည်းလုံးဝသူတို့ဘက်ကအဲလုံးဝကောင်တာဒီဘက်ကလည်းကိုစင်စီကလည်းလုံးဝကောင်တာအဲနော်ဟိုအဲ့ဒါကိုပဲကြားတဲ့တာမီးမြိုက်လိုက်တဲ့အခါဒီပြဿနာပြီးသွားတယ်ကြာပြီနော်မြေသူတူဦးတရားဟိုမှာကျွန်တော်တို့ပြန်ပြီးတော့ဟိုကဖြစ်တာမဟုတ်ဘူးနော်ဒီပွဲကတော်တော်လေးပြီးသွားပါပြီဆိုတော့ okay အောင်မြင်တယ်အောင်မြင်သူတွေနောက်လိုက်ဆိုတော့အဲ့အောင်မြင်သူတွေကအောက်ကလူနင်းနေတာအဲ့အဲ့ကြီးကျွန်တော်တို့လက်ခံနေရမှာအဲ့အောင်မြင်သူတရားအောက်မှာကြာဆုံးနေတာဟဲ့တိုင်းကြီးတို့ရဲ့တော့တိုက်ပြဖို့ကောင်းတဲ့စကားတော်တော်မှညာတာတဲ့စကားတတိရှင်ကိုအောက်မှာရှိတဲ့လူထောင်ကနေမှဘယ်နှယောက်ကြာရှုံးနေလဲနည်းနည်းငဲကြည့်ကြအောင်အောက်မှာပြဲကွဲနေတာကျွန်တော်အဲ့ဒါကြီးတီးတော့လေကျွန်တော်ဘာသွားတတိရလဲဆိုတော့ကျွန်တော်တက်ကတူတက်တုံးကအဲ့လိုပေါ့ဆိုင်နေတိုင်းမှာမရဘူးလို့ဘာလို့ဒါလောကကုမ္ပဏီတိုက်ရိုက်တတိယမှာဒီဟာသုံးရင်မင်းသွားရရမင်းအရင်ထက်ပို့ဖြူမာတို့အသားတွေကအပေါ်ဖြူမာတို့ဘာတို့ညာတို့ကျွန်တော်တို့လည်းဝယ်ရတာဟုတ်တယ်မလားအိမ်ကပေးတဲ့ရှိစုမဲ့စုတွေနဲ့စော်အမ်းမဲ့ဟာတွေအကုန်ကုန်တာပဲပြီးတော့လည်းဘာမှလည်းမဟုတ်ကျွန်တော်ဂျင်းခဲ့တဲ့ကောင်တွေကျွန်တော်အဲ့ကောင်တွေမျက်နှာမှတ်မိသေးတယ်ဟုတ်လမ်းမမတွေ့လို့လမ်းမတွေ့ရင်ဟုတ်အဲ့ကောင်တွေကိုစနစ်ကောင်မှားနေတဲ့အချိန်မှာလူဝေါ်ကံမီကိုဘလောက်ကောင်းအောင်လုပ်လို့မရဘူးစနစ်ကဘာလို့မှားလဲဆိုတော့ခုနကလိုအလွန်အယံအဆင့်များတယ်အဲ့တော့မဖြစ်မနေဈေးတက်ကိုတက်သွားတယ်အဲ့ဈေးတက်သွားတော့ quality service တွေပောက်ကက်ရှောက်ပြောမလဲဘလောက် service ကောင်းလို့လဲဘလောက် quality ကောင်းလို့လဲအခုကျွန်တော်တို့မြန်မာနိုင်ငံမှာဖိန်းကထုတ်တဲ့ဓာတ်စာတွေရှိတယ်အဲ့ဓာတ်စာတွေရဲ့ဈေးနဲ့ဈေးနဲ့ရှစ်ဆနေ10000กว่าတယ်အဲ့သူဖိန်းကသူတို့ထက်10000ညံ့လို့လားအချိန်မှမရှိတဲ့စကားတွေရှောက်ပြောနေတာအခုဖြစ်နေတဲ့ပြဿနာဒီလူငယ်တွေက
ငွေရလွယ်တယ်လို့ထင်ပြီးသူတို့ဝင်လုံးပြီးကြတယ်ဘလောက်ထိစိုးလဲဆိုတော့တငယ်ချင်းအပေါင်းအသင်းတွေဝိုင်းကျင်တာခံရတယ်တချို့ဆိုအိမ်မော်ကဆင်းရတဲ့အစီအစဉ်ဖြစ်တယ်အဲ့ဒီအိမ်မော်ကဆင်းရတဲ့သူစင်မော်တင်ပြီးလက်ခုပ်လေးတီဗီအားပေးပါအောင်ဆိုပြီးလုပ်နေကြတာအဲ့တော့မယိုင်းနေပေါ့ဒီမဲ့ MLM ဘောခဏနေခဏနေကျွန်တော်အဲ့ဒါပြောတော့လीကျွန်တော်ကြောက်ဝဘော်ဒါတွေထပ်ပြီးတော့တတိယကျွန်တော်ကြောက်ဝဘော်ဒါတွေဇွတ်ရောင်းတာအဲ့ကောင်နေရာလीဇွတ်ရောင်းတာအဲចောင်းသားဘောကဆိုတော့သိတယ်မဟုတ်လားဗာဘာလုတ်ကိုင်းမှလည်းမရှိလीအញ្ញာပေးတာလीနေဆိုတော့အဲ့ဒီဘောပေါ့ဟိုကျွန်တော်အဲ့တော့ထင်တယ်သွားတဲ့စီတဘူးကို2000ခွဲတော့3000နေသိတယ်မဟုတ်လားဒီမျက်နှာသိစီတဘူးတော့4000ခွဲလားမသိဘူးတော်တော်ကောင်းနေတယ်ဟုတ်လဲဟုတ်ပါတယ်ကိုကလည်းအဲ့တော့မသိဘူးလीသိမလားအဲဒါသူတို့ဒစိတ်ကိုတဲ့မင်းပတ်ရှာကြည့်လိုက်တဲ့ဘယ်မှမမရဘူးတဲ့ဆိုကျွန်တော်လည်းအဲ့တော့ဒီ Facebook စာပေါ်တော့လीအဲရိုက်ရှာကြည့်တယ်ဟုတ်တယ်ဘယ်ဆိုင်မှမမရဘူးသူတို့စီမှာပဲရောက်တယ်စောင်းရမ်းလိုက်တယ်နော်ငါအဲ့ကောင်တွေငါအခုတည်းကငါမှတ်မိသေးတယ်ရောက်နေတာဒီကန်ဆာကိုကုတာတဲ့ကောက်ွယ်လဲဘာကောင်းနေညာကောင်းနေတယ်အကုန်96ပါကောင်းတယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဥပဒေအရဖြစ်စေချင်တာကကြတော့ဒီစေးဘူးတွေမှာ level ကိုညမလို့တက်ပေးပါနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီကွန်ရက်ကိုကျွန်တော်ပြောချင်ပါတယ်ဘဲကုံနဲ့အခုဒီလက်ရှိဒီထဲမှာရှိနေတဲ့ MLM တမားတွေရောအကုန်လုံးဘသူကကိုယ့်ရဲ့အောက်မှာရှိနေတဲ့ network ကလူတွေရဲ့စရင်းကိုထုတ်ပြန်ကြေညာပေးရဲတလဲဆိုတဲ့မေးခွန်းကျွန်တော်မေးချင်ပါတယ်အောက်ကလူတွေကိုနင်းတက်တယ်အဲ့ဟာကိုလက်မခံပါဘူးပြီးရင်ကိုယ့်ရဲ့အဖွဲတွေကလူတဝက်လောက်ပဲအောင်မြင်အောင်လုပ်ပေးအဲ့ဟာကိုလည်းလက်မခံပါဘူးခဏကပြောသလိုချပြရဲလားချပြရဲပါတယ်အဲ့တော့ဒီပွဲပြီးရင်ဘယ်နေရာမှာပြရမလဲဒါပဲဟောပြီးရပါပြီဒါလေးပါပဲဒီဘက်ကပြီးရပါပြီเนาะဒီဘက်ကဒီ MLM ဒီဘက်ကအေဟို company passion တွေရဲ့ဒီဘက်ကကိုစင်စီတို့အဲဘာညာဗောနော်ဒီဘက်ကပြီးရပါပြီဒါဒီဟာယူအနာဟောင်းကြီးပြန်ဆွတာမဟုတ်ဘူးเนาะအနာဟောင်းကြီးပြန်ဆွတာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ចောင်းဝကောင်းနေတတိယလို့ညဒီဗီဒီယိုကြည့်ပြီးတော့ကျွန်တော်ចောင်းကောင်းနေသွားပြီးတတိယလို့ရောင်းခဲ့တဲ့ကောင်းနေလေငါတို့မှာတော့ဒီလက်ဖိတ်တစ်ခွက်တောင်မှပဲမနေ့ငက်ပြတ်နေရတဲ့ကြားတယ်သူတို့သွားတဲ့ဆေးကိုမရဘူးယူသားကြီးရတဲ့မင်းဟိုကတစ်လမှ2000ပေး3000ပေးလို့သွားတဲ့ဆေးတစ်ဖူးကို2000ခွဲတဲ့ရောက်တယ်လက်ထွက်နေတာပဲငါတို့ခံခဲ့ရတာတော့ရောက်တယ်ရဲ့စိတ်မကောကဲကဲကဲဒါပါပြီမင်းတို့ငါခဏလေးအဲဒီရှမ်းမလေးတွေမပြအားကဲပါခဏလေးရှမ်းရှမ်းโอเคငါငါရှမ်းအောင်ပြရှမ်းလို့ပြောလိုက်ရင်လေတဲ့ဒီမှာပေါ့နော်အရှမ်းမှာဆိုမှဘယ်နဲ့ဖြစ်လို့နန်းစုရည်ဒီဆိုရထွက်လာနန်းစုရည်ဒီဆိုရှမ်းဟုတ်လို့ထားပါတော့ရှမ်းဩရှမ်းတိုင်းရင်သားဘာညာပေါ့နော်ကျွန်တော်တို့ရှမ်းမလေးဒီဆိုရင်တော်တော်များများချောတယ်ပေါ့နော်အဲချောတယ်အသားရည်ဒီကြည်လင်းနေဘာညာတရကပေါ့နော်နေပါဦးငါပြရမလို့ဘယ်တွေရောက်ကုန်ပြီတကယ်တည်းကြည့်မယ်ဆိုရင်ဘာတွေပြမှန်းမသိအဲ့ Google ကလည်းရှမ်းတိုင်းရင်သူအဲနေဒီမှာလာပြီးလိုက်လိုက်အဲဒါဒီလိုမျိုးလေးတွေပေါ့နော်ဒါဒီလိုမျိုးလေးတွေပေါ့အဲဒီမှာဒီလိုမျိုးလေးတွေလှတယ်ပေါ့ဗျာဒီလိုမလားရှမ်းတရုံမလေးဆိုအရန်ချောရလေပြောရအဲဘာညာညုံကမင်းတို့ကရှမ်းမိတ်တွေပြမှာခဏလေးမပုန်နဲ့เนาะဒီဗီဒီယိုလုတ်ထားတဲ့ကောရန်ပိုက်အော် brother တိုက်မြတ်ဟိုအများကြီးကျေးဇူးတင်ပါတယ်เนาะမင်းရဲ့ creation ရဲ့ဆောက်ရ God level ကြီးတွေးလိုက်လားဟမ်တွေးလိုက်လားအဲ့ရမင်းတို့ရှမ်းမိတ်တွေတွေးလားရောက်တယ်အော်ဒါပြည့်လဲလာအောင်ပဲမင်းက body shaming တို့ဘာလို့ညာတော့ဟုတ်ပါဘူးဟိုမကြည့်ကွာရောက်တယ်ရှမ်းမာလေးရချာဒါမယ်နော်ဒါမယ်နော်ဘာလေးရနေမြန်လို့ရဲ့ချစ်စရာကောင်းလာပေတဲ့အကွာဒီကောဗီဒီယို edit စကိရလာထွက်နေတာပဲနေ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 ငါသဘောကျတယ်ရင်လိုက်တယ်เนาะမြင်လိုက်တယ်เนาะအေးမလို့ရှမ်းမဆိုတာချောချောလေးအသားဖြူဖြူလေးမဟုတ်เนาะเนาะရှမ်းမကြီးတွေရှိရယ်เนาะရှမ်းမကြီးတွေငါတို့လိုပဲရှမ်းမလေးတွေချောတယ်ပေါ်တယ်ဟုတ်ပါဦးဒီလိုပါနေရောင်ကနောက်မှာထိုးနေတဲ့အခါမျိုးတွေလीအဲဒီမှာပါပါတိရအမှန်ကန်တော့ရိုက်တဲ့လူကဟိုဗာလေအချိုးမပြေတာနေရောင်ကိုကင်မရာနဲ့ဒဲရိုက်လိုက်တော့ကျွန်တော်ဒီ lighting ကဒီထဲမှာသွားအုပ်မှန်ကန်တော့ဒီအဖွဲရနော်ဒါဒီစက်ကွက်ကနော်ဒါဒီစက်ကွက်ကဘာမှသွားရှိရမလဲဆိုတော့ဒီဘက်အချမ်းမှာသွားပြီးတော့အဲ့ဒီတစ်စက်ကွက်လုံးသွားထိုင်ရအောင်အဲဒီဘက်တစ်စက်ကွက်လုံးသွားထိုင်တော့ဟိုဘက်ကနေထိုးတာနဲ့ကင်မရာရိုက်တာနဲ့ဆိုတော့ lighting ရှိတယ်လို့ဖြစ်သွားတာအခုက lighting ကိုအဲဒီလိုကာပြီးတော့ရိုက်တယ်လို့ဖြစ်တော့အဲ့လိုပဲနည်းနည်းပါးပါမှောင်သွားတာပါဒါသူတို့အပြင်မှာလည်းဖြူချင်းဖြူမယ်ပေါ့နော်ဒါကိုပြန်ပြီးတော့ကြည်တာပါကတော့နော်ဒါကိုထက်လည်းကြီးပါတယ်ကတော့ကတော့ကတော့နော်ရှမ်းပဲကြီး
Alam tak po cinta mesum. Isi kaling tak kong ajade kamu. นี่ไอ้สึกาฤดีเรมาเย็นดาซะโอ้เลยกว่าเมนูอ่ะแหละก้นเล็กขนาดเวรเราเนนูอ่ะแหละลွယ်ละอีล่ะก้นเล็กขนาดเวตั้วเวรดิก้นบาซี้เนี่ยแหละไม่รู้นายดิดูอาม้วยเนี่ยแท้น่ะอาลองทับปูจิเนาะก้นขนาดตั้วเวอุ้มเลยสู้พี่แล้วท้าแก่ล่ะเนาะรอบเดียวเนี่ยฉะชิ้นเนาะฉะชิ้นเนาะเนนูดิเนาะเนนูดิ เนี่ยเนาะเนี่ยเนี่ยเมนูนี่ไอ้ซอชี้แต่ก่อนนี่เนาะเมนูก้นตั้วหมดเลยเนี่ยเนาะเฮียนี่เนาะซอชี้แต่ก่อนนี่เมนูก้นตั้วหมดเลยเนี่ยเมนูก้นไว้ได้เฉยมาไอ้มามาเนี่ยมาเนี่ยสึกาฤดีเรมาเนาะว่าเจ๊อ่ะเนาะโหว่าดีสคริปต์ไรเตอร์อีอ่ะโหว่าก็เลยเว้ยโหว่าเจ๊อ่ะตะเกเจ๊อ่ะน่ะถามว่าตะเกเจ๊อ่ะน่ะหายอ่ะไม่เอาไม่โดนเลยกว่าถ้าวิดีโอเอดิติงก็ เนาะอาเซียนเนาะอาเซียนปีบาเลยโหว่าเมจีเนี่ยถอดล่ะมันซุ้งควายหนูบาโดญาโดโคโคไม่ออกตัวซุ้งควายซ่งเนี่ยเนียวเอ้อดารูบอกก็ดารูบอกก็โหว่าอันดี้นอกดาเนาะตะตาโตอ่ะนอกดาโหลเนาะดาลูจี้สุดแล้วซะโหลไม่กล้าอยู่ดูก็กิษาไม่ชื่อตาอีบาญาบ่เนาะกูแท้จี้ดูอ่ะไอ้โหลไปอะยังซุ้งต้องมา โรบอทเนาะโรบอทโรบอทโอ้ว่าอันนี้นอกดาเนาะตะตาโตอ่ะนอกดาหลูจี้สุดแล้วซะโหลไม่กล้าอยู่ดูก็กิษาไม่ชื่อตาอีบาญาบ่เนาะกูแท้จี้ดูอ่ะไอ้โหลไปอะยังซุ้งต้องมาโรบอทเนาะโอ้ซุยเมียจอญาแน่ติเนฮะปี้ว่ะอ๋อก้าวนี่ตรงชื่อดิเลยสวัสดีนี่วิดีโอดีแล้วว่ะเว้ยเดี๋ยวเราอารมณ์เว้ยขอลงหมอดาเนาะสุบากอดิโอเราอารมณ์เว้ยตะบ้อจ่ําเลยเทมาดิเปล่าจินน่ะเมนูซอชี้ได้ก่อนนี่ กวนตั้วหมู่เวเนเนาะกวนตั้วหมู่เวเนมินุสอนอกเดียวละไหนเลยเนาะซิมเปียเนาะไดสรเอาละเวน้องเนี่ยโกไหนดาวงเนี่ยทุกคนเนี่ยสนญาติเดียวก็มาอารมณ์เปลี่ยนเลยสนญาติเจอมาสรเอาละเวตะ